ထောင်စချာခုနှစ်ဖေဖော်ဝါရီလ3ရက်နေ့ကမွန်ပြည်နယ်မှာရှိတဲ့ကဗျာဝကန်ကြီးကိုကျွန်တော်မိသားစုနဲ့အတူသွားခဲ့ပါတယ်။အဲဒီကန်ကြီးကတော့ရွာလေးတစ်ရွာနဲ့မှကပ်ပြီးရောရှိပါတယ်။စိတ်တော့မကြည့်ပါဘူး။အဝင်လမ်းလာတဲ့အခုမြင်တဲ့အတိုင်းပဲတတိလေးပါပဲ။ပတ်ဝန်းကျင်မှာတော့ဆောက်ရောက်ဆိုင်၄-၅ရောင်နဲ့ရေချိုးကန်းတွေပါတယ်ရှိပါတယ်။ဒါပေမဲ့ညာအိတ်နားဖို့အတွက်နေရာတော့အထူးစရာမရှိပါဘူး။ကျွန်တော်တို့နားညီရဲ့ဆိုင်လေးကတော့ဒီဆိုင်ပါပဲ။အဲဒီဆိုင်မှာခဏနားညီစားတော့ပြီးတော့မှအဖွဲစားစီပါရီချရီရီပါရီဆင်ကူရီလောက်ခဲ့ပါလေ။ဒီမှာမြင်ရတော့ကျွန်တော်တို့တွားခဲ့တဲ့အဖွဲရဲ့အကုန်ပါပဲ။အဲဒီဆိုင်ကခွေးလေးချစ်ဖို့ကောင်းလို့ပါ။စားတော့ကတော့အကင်မျိုးစုံနဲ့တခြားဟာလေးရပါလေ။ဒါကတော့ကျွန်တော်တာလီနဲ့ကျွန်တော်အမျိုးသမီးပါတာလီနာမည်ကဟုတ်ဟုတ်ရဲ့ချစ်ဖို့ကောင်းတယ်မလားကျွန်တော်တငယ်ချင်းနေဆိုရသမီးငယ်ငယ်ချင်းစားနေရပါကျွန်တော်တို့နားလေဆိုင်ကနေပြီးတော့ကန်းကြီးကိုမြင်ရတဲ့ငင်ဝင်လေးပါအဲဒီကန်းကြီးမှာဈေးကျော်လေးတစ်စုတည်ထားရလဲရှိပါတယ်ဒါကတော့အိစီကျော်လေးရဲ့အောက်ခြေကနေပြီးတော့ကန်းကြီးကိုဆင်းဆင်းချင်းမှာပဝန်းကြီးငုံချိုင်ထားတဲ့ပုံစံလေးပါရေရတော့ခဲ့အချီမဟုတ်ပါဘူးဒါပေမဲ့တော်တော်တန့်ပါတယ်ချောင်းသာကကြီးဆက်တန့်တယ်လို့ပြောလို့ရပါတယ်ကန်းကြီးကိုကြည့်မှဆိုလို့ရှိရင်လည်းအမှတ်ကြီးပါရည်သိမရှိဘူးဆိုတော့တော်လေးကိုတန့်ပြီးတော့လမ်းကြီးပိုင်းရှောက်လည်းကောင်းပါလေ။ချိန်ထားတဲ့အချိန်မှာနေအရန်ပူနေတော့ကင်မရာကိုလည်းနဲ့အုပ်ပြီးတော့ပဲမနေရအောင်ရိုက်ခဲ့ရပါလေ။တင်းရလည်းအရန်မဖြူပါဘူး။အရာရောခက်ညို့ပါပဲ။ဒါပေမဲ့တော်လေးကိုတန့်လာတော့တွေ့ရအောင်ဖြစ်ပါလေ။ဒါတော့ခဏန်းသွားတဲ့လမ်းကြောင်းလေးပါစိတ်ဝင်စားဖို့ကောင်းကြရတာပါခုနကတွေ့ရတဲ့ဇေချော်လေးအပေါ်ကိုလည်းကျွန်တော်တက်ခဲ့ပါသေးတယ်အဲဒီဇေချော်လေးကတိတ်တောင်မမြင်ပါဘူးဒါပေမဲ့အဲဒီကန်းကြီးမှာတစ်ခုကြီးဆုံးမြင်နေနေရလေးတစ်ခုပါပဲဒါကြောင့်မို့လို့ကျွန်တော်အပေါ်တက်ပြီးတော့ပဝင်းရင်ကိုဖြည့်ပြီးတော့နေခဲ့ပါတယ်ဒီနေ့ဒီဘက်မှာရှိတဲ့ကန်းကြီးရဲ့နောက်အဆောက်အဦလေးရဲ့နောက်အဲ့မှာရှိတဲ့တောင်ငင်းလေးပါတဲ့အကုန်လုံးပေါ့အဲ့မှာကောင်းကောင်းလေးမြင်ရပါတယ်ကျွန်တော်တို့တောင်ငင်းကြီးကကန်းကြီးမှာလူတွေသိမများပဲနဲ့လူရှင်းနေရအောင်လည်းတွေ့ရမှာပါဒါကတော့ကျွန်တော်တို့တွားခဲ့တဲ့အတွေ့အကြုံလေးကိုမတင်ထားတာပါအားလုံးကိုကျေးဇူးတင်ပါတယ်